မင်္ဂလာပါကိုဆိုင်မင်္ဂလာပါခင်ဗျာကိုဆိုင်ကကျွန်တော်တို့ Emerald Bay မှာ brand master အနေနဲ့လက်တွဲလာဆိုရင်အခုဆိုရင်ကျွန်တော်တို့နှစ်ဝက်ကိုရောက်လာပြီအဲ့အတွက်ကြောင့်ကိုဆိုင်ကိုကျွန်တော်တို့အထူးအစီအစဉ်လေးတစ်ခုလုပ်ထားတယ်အဲ့ဒါဘာလဲဆိုတော့အိမ်နဲ့ပတ်သက်တဲ့အမှတ်တရလေးတွေပေါ့နော်ကိုဆိုင်ရဲ့အိမ်နဲ့ပတ်သက်တဲ့အမှတ်တရလေးတွေကျွန်တော်တို့ sharing လုပ်ပြီးတော့ဒီ mini podcast လေးလုပ်အောင်ဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျာကျွန်တော်က Emerald Bay ရဲ့ brand ambassador အနေနဲ့ဆောင်ရွက်နေတာဖြစ်ပါတယ်ဒီတော့ဒီနေ့မှာဒီကအကိုမေးတဲ့မေးခွန်းတွေကိုကျွန်တော်ဖြေပါမယ်ခင်ဗျာကိုဆိုင်ငယ်တော့အိမ်နဲ့ပတ်သက်တဲ့ဒီအမှတ်တရလေးရှိခဲ့လားဗျအဲ့လေး sharing လုပ်ပေးပါအားလုံးသိကြတဲ့အတိုင်းပဲကျွန်တော်ကတောင်ကြီးမြို့ကလာပါတယ်ရှမ်းပြည်နယ်တောင်ကြီးမြို့မှာကျွန်တော်ဒီ10တန်းပြီးတဲ့အထက်တန်းပြီးတဲ့အထိဟုတ်နေခဲ့ပါတယ်ကျွန်တော်ကိုအဖေနဲ့အမေကတော့ကျွန်တော်မွေးပြီးချင်းမှာအောင်ပန်းမြို့မှာတစ်နှစ်သားနှစ်နှစ်သားလောက်ထိနေဘူးလေလို့ပြောဒါတော့ကျွန်တော်ဘာမှမမှတ်မိတော့ဘူးခင်ဗျာဒါပေမဲ့ဒီကျွန်တော်အဖိုးတွေအဖွားတွေရောပြီးတော့ညီကိုမောင်နှမတွေအပြင်ဝန်းခွဲတွေရော cousins တွေရောတောင်ကြီးမှာတကယ်ဟို big family ပေါ့နော်မိသားစုအကြီးနဲ့ကျွန်တော်ကအများကြီးနဲ့နေခဲ့တာဆိုတော့ဒါကကျွန်တော်ဘဝဖြတ်သန်းမှုမှာတကယ်ကျွန်တော်ဘဝရဲ့အကောင်းဆုံးအချိန်တွေတတစ်ခုပါအမြဲတမ်းလဲပြန်ပြီးတော့အမှတ်ရနေတယ်ကျွန်တော်တို့အိမ်မှာဒါဒီအဖိုးအဖွားရောပြီးတော့ကျွန်တော်မောင်နှမတွေရောဆိုတော့ဒါဟိုဒီလူတွေလည်းများတယ်ဗျာပြီးတော့ကျွန်တော်တို့ကလေးဘဝဆိုတော့ဒါဟာကစားကြတယ်ရံဖြစ်ကြတယ်ဒီချစ်ချစ်ခင်ခင်နေတာလည်းရှိတယ်တဲ့ဟုတ်လားအဲ့ဒီဘဝတွေကအများတန်းပြန်ပြီးတော့အမှတ်ရနေတာအဲ့တော့ကျွန်တော်ဒီတောင်ကြီးအိမ်ဆိုရင်ကျွန်တော်တစ်ခါလေးဆိုအိမ်မက်တောင်မက်တယ်ခင်ဗျာကိုဆိုင်ဘယ်အသက်အရွယ်နေစပြီးတော့ဒီအိမ်နဲ့ခွဲပြီးတော့တယောက်တည်းနေဖြစ်တာလဲဗျကျွန်တော်ဒီအထက်တန်းပြီးတဲ့အချိန်မှာရန်ကုန်ဆင်းလာပါတယ်ကျွန်တော်ဒီအမှုပညာလုပ်ဖို့အတွက်ရည်ရွယ်ချက်နဲ့အဲ့ဒီမှာအဲ့တုန်းကဘင်းရင်တောင်ပွဲရုံမှာကျွန်တော်အဖေကနေပါတယ်သူကအဲ့မှာပွဲရုံလုပ်ပါတယ်ဆိုတော့ကျွန်တော်အဖေနဲ့3-4နှစ်လောက်သွားနေလိုက်ပါသေးတယ်ပြီးတော့မှဘင်းတောင်ပွဲရုံကနေကျွန်တော်နောက်ဒီအသက်20ကျော်တော့မှဒါဟိုအိမ်ခွဲပြီးတော့တယောက်တည်းနေဖြစ်တာပါခင်ဗျာဟုတ်ကိုဆိုင်အခုလိုအောင်မြင်လာတဲ့အချိန်မှာရောဒီကိုဆိုင်စိတ်ကူးရဲ့အိမ်လေးပေါ့နော်အဲ့အိမ်လေးကိုအကောင့်နဲ့ပေါ်ပွားလိုက်လားဗျကျွန်တော်ဒီခုနကပြောတဲ့အတိုင်းဒီဘင်းရင်တောင်ပွဲရုံကနေဒီတက္ကသိုလ်ရိပ်သာလမ်းမှာရှိတဲ့ဒီတိုက်ခန်းတစ်ခုမှာကျွန်တော်အိမ်ခွဲပြီးတော့နေဖြစ်ပါတယ်။အဲ့နေတဲ့အချိန်မှာဒါတော့ဟိုလူငယ်တက္ကသိုလ်ကျောင်းသားဘဝဆိုတော့အချိန်ဆိုတော့အဲ့မှာတငယ်ချင်းတွေတရုံရုံနေပေါ့။အဲ့ဒါပြီးတော့မှကျွန်တော်အခုနောက်ဆုံးဒီ8မိုင်မှာနေပါတယ်။အခုနေတဲ့အိမ်ကတော့ကျွန်တော်ရဲ့ဒီရုပ်ရှင်အတွက်ကောဂီတအလုပ်အတွက်ကောကျွန်တော်အလုပ်အတွက်တင့်တော်တဲ့နေအိမ်ပေါ့။ဒါပေမဲ့ကျွန်တော်ရဲ့စိတ်ကူးအိမ်မက်ကတော့ငယ်ငယ်ကလေးကကျွန်တော်ကတောင်ပေါ်ကလာတာဆိုပေမဲ့ကျွန်တော်ကအဲ့ဒီဟိုပင်လယ်ကြိုက်တယ်ပြီးတော့ဒီရေကြိုက်တယ်ခင်ဗျာအဲ့တော့ဒီရေကန်တို့ဒီမြစ်ချောင်းတို့ဒီပင်လယ်တို့ဒီလိုမျိုးအနီးနားမှာနေကျင်တာနေကျင်တာဒါပေမဲ့အဲ့ဒါတော့အခုတည်းထိတော့နေခွင့်မရသေးဘူးပေါ့ဟုတ်ကိုဆိုင်ကကျွန်တော်တို့ Emerald Bay နဲ့ brand master အနေနဲ့ပေါ့နော်လက်တွဲပြီးလှုပ်ဆောင်လာအခုဆိုရင်နှစ်ဝက်တောင်ရှိပြီEmerald Bay ကိုလည်းကိုဆိုင်ခဏလာပြစ်တယ်မှန်ပါတယ်အဲ့တော့ဒီ Emerald Bay မှာကိုဆိုင်ရဲ့အကြိုက်ဆုံးအရာလေးကဘာဖြစ်မလဲခင်ဗျအဲ့ဒါတော့ခုနကကျွန်တော်ပြောတဲ့အဖြေပဲလေကျွန်တော်ရေနာနီနီနာနာမှာနေရတာကိုကျွန်တော်ကြိုက်တယ်ဒီ Emerald Bay ကကြတော့ဒီမြစ်ကမ်းမှာဟိုမှာတည်ထားတဲ့ကွန်ဒိုကြီးဖြစ်တယ်ဒီ Emerald Bay ကိုကျွန်တော်စရောက်တဲ့အချိန်ပါဗျာအဲ့ဒါကလေဟိုပြောပြလို့မရအောင်ဒါမြစ်ကမ်းသားမှာစောက်ထားတယ်ဆိုတော့ထက်ကျွန်တော်အားလုံးကိုကျွန်တော်ဖိတ်ခေါ်ချင်တာကလာကြည့်လိုက်ပါလို့ဘာလို့ကျွန်တော်လာကြည့်လိုက်တဲ့အချိန်မှာဗျာဒီဟိုဟာမြစ်ပြင်ကျယ်ကြီးကိုကျွန်တော်တို့တွေ့ရတယ်ပြီးတော့နောက်တစ်ခုကလည်းဒီကွန်ဒိုအထက်မြင့်ပေါ်တက်သွားလို့ဗဒင်းမောက်ဖွင့်လိုက်တဲ့အချိန်မှာတကယ်လုံးဝဟိုမျက်စိတဆုံမြင်ကွင်းကြီးပေါ့နော်ဒီ view ပေါ့အဲ့ဒါကတော့ဟိုဘယ်လိုပြောမလဲကိုယ်တိုင်ရောက်မှပဲသိမှာပေါ့သိရတဲ့အရာသာဖြစ်ပါတယ်အဲ့ဒါကတော့ဒီ Emerald Bay နဲ့ပတ်သက်လို့ကျွန်တော်ပထမဆုံးရတဲ့ခံစားမှု impression ပေါ့ပြီးတော့ဒီမှာကဒီမြစ်ကန်ကက်ရက်နဲ့ဟိုရှောက်လန်းရှိတယ်ဒီဥယျာဉ်ရှိတယ်ဗျာ garden ရှိတယ်ဆိုတော့ဒီကတော့ဘယ်လိုပြောမလဲဒီတနေရာမှာပဲရှိတဲ့အရာလို့ကျွန်တော်ပြောချင်ပါတယ်ကိုဆိုင်အနေနဲ့ဒီ Emerald Bay နဲ့ပတ်သက်တာလေးပေါ့နော်နောက်ထပ်ဘာတွေ sharing လုပ်ပေးခြင်းလဲဗျခုနကပြောတဲ့ဒါမြစ်ကန်နားမှာနေရတယ်ဆိုတဲ့ဟာတော့ဒါဒီနေရာရဲ့တကယ်အားသာချက်ပါပဲတကယ်လို့ဗျာဟိုကျွန်တော်မှပတ်စံရှိလို့ကျွန်တော်မြစ်ကန်နားမှာမြေကွက်ဝဲနိုင်နေဆိုရင်တော့မှဒီမြစ်ကန်ကြီးကိုကာရံဖို့တို့သိလားထိမ့်သိမ်းဖို့ဟုတ်တယ်အဲ့ဒါတွေစောက်ဖို့နောက်ထိမ့်သိမ်းဖို့ပြီးတော့ဒီလို
ဒီလို garden လို့အရသာမျိုးအဲ့ဒါတော့ဘယ်လို့မှတတ်နိုင်မှာမဟုတ်ဘူးဗျာဒါဒီအားလုံးလိုချင်တယ်ဆိုရင်တော့ဒီ Emerald Bay ကိုပြောင်းလာမှပဲရမှာပေါ့နော်ပြီးတော့နောက်ထပ်ဘာပြောစရာရှိသေးလဲဆိုတော့အခုဒီမှာက BCC လဲကြပြီဆိုတော့ဒီကိုပြောင်းလာနေတဲ့မိသားစုတွေလည်းအများကြီးရှိနေပြီအဲ့တော့ဒီအခုလက်ရှိဒီ Tower 1နဲ့ Tower 2မှာလာပြီးတော့လာကြည့်လို့ရတယ်ဒီမှာထပ်ပြီးတော့ဟိုအခန်းတွေလည်းလာကြည့်လို့ရတယ်ဝယ်လို့ရတယ်ပြီးတော့ဟို next plan အနေနဲ့နောက်ထပ် project ဒီ Tower 3ကိုလည်းစပြီးတော့ပြင်ဆင်နေပြီစပြီးတော့လည်းရောင်းချနေပြီဝယ်တဲ့လူတွေလည်းဝယ်ပြီးနေပြီအဲ့တော့ကျွန်တော်အားလုံးကိုလည်းလာကြည့်ဖို့လာရောက်လေ့လာဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်အဲဆိုတော့လဲဆုံးသွားပြီဆိုတော့ကျေးဇူးပါကိုဆိုင်ဟုတ်ကဲ့ပါအခုလို့ကျွန်တော်တို့နဲ့အတူဒီမှာအချိန်ပေးပြီးတော့ podcast လာထိုင်ပြီးကိုဆိုင်ကိုလည်းကျေးဇူးတင်ပါတယ်ဒီနေ့ podcast အစီအစဉ်လေးကတော့လောက်ပါပြီဗျာကျေးဇူးတင်ပါတယ်ခင်ဗျာ Emerald Bay ရဲ့မိတ်ဆွေများအားလုံးကျမ်းမာချမ်းသာပါစေခင်ဗျာ bye bye